ตัวเราไปได้เลยอ่ะที่จู่เลยย้อนหลังจากวิศรอที่ก่อนนั้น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 ที่จู่เลยย้อนหลังจากวิศรอที่ก่อนน
ဒီလိုလေးကိုဝေးခွန်နေတဲ့အတွက်လုံးဝတဘာဝတိုင်းရိုင်းဆန်ဆန်နဲ့လှနေသေးတာရှင်။အဲခုကျမတို့တွေလက်ချင်ကိုရောက်လာကြပါပြီ။ဒီမှာဆိုရင်လည်းနေ့လယ်စာဆာပြေသုံးဆောင်လို့ရတဲ့ဆိုင်လေးလည်းရှိတယ်ရှင်။ဒါဒီဘက်ကိုလာရောက်လက်ပတ်မဲ့သူတွေအတွက်တော့ဒီမှာဆာပြေစားဖို့အဆင်ပြေတယ်။ လိမ့်ချိုင်ဦးတော့ဘာလို့လိမ့်ချိုင်လို့ခေါ်လဲလို့ကျွန်မတရားဒေသခံတွေကိုမေးကြည့်လိုက်တော့ဒီပင်လယ်ပြင်ဘက်ကိုထိုးထွက်နေတဲ့ဒီကြောက်ဆောင်ရဆိုတော့လိမ့်ပုံစံနဲ့တူလို့ဒီလိုခေါ်ခြင်းဖြစ်တယ်လို့တော့သိရတယ်ရှင်အခုကျွန်မတို့တွေကဒီလိမ့်ချိုင်မှာရှိတဲ့လိမ့်ပုံစံကြောက်ဆောင်နေတော့နီးဆုံးနေရာကိုရောက်လာပြီရှင်အဲကျွန်မတို့လာတဲ့အချိန်ကဒါဒီတက်နေတဲ့အချိန်ဆိုတော့အဲ့ဒ
ဒီမှာရှိတဲ့ဒေတာခံတွေကဒီပကံတိုင်းမှာရှိတဲ့အစောက်အစောက်တွေဇာနေပြီးတော့ပကံခွက်ရောက်တွေနှားလို့ရလို့အဲ့လိုခေါ်တင်ချစ်တယ်လို့လည်းဒီမှာသိရပါတယ်။ ဒီမှာဆိုရင်လည်းကဲနေမှာခရုကုံလေးတွေအများကြီးပဲတွေ့ရတယ်။ဟာဟိုမှာဆိုရင်လည်းဝင်းကစုကောင်လေးတွေဟိုဘက်ဒီဘက်သွားနေကြတာအများကြီးပဲရမ်းချမှုကောင်းတယ် ကြည်လဲပြီးတော့စိမ့်နေတာပဲပြီးတော့ပင်လယ်ပြင်မှာလဲထိုးထွက်နေတဲ့ကြောက်ဆောင်တွေကအများကြီးပဲရှင့်မသိရင်ကျမတို့ကျမနိုင်ငံသားရောက်သွားတယ်လို့ပဲခံစားရတယ်တကယ်တမ်းကျတော့ဒါတွေကကျမတို့မြန်မာနိုင်ငံမှာပဲရှိတဲ့ဒါတပါဝပေးတာတဲ့တန်ဖိုးမဖြတ်နိုင်တဲ့လှတရားတွေပဲရှင့် အခုကျမတို့တွေကလိမ့်ချံရယ်လေးလာလက်ပတ်ပြီးပြီဆိုတော့အဲနောက်ထပ်ဒီနီးနားမှာပဲနောက်ထပ်လေးလာလို့လက်ပတ်လို့ကောင်းတဲ့နေရာတနေရာရှိတယ်လို့လည်းသိရတယ်အဲ့ဒါတော့တရားဒေသခံတွေပြောတာတော့ကြောက်မိုးခိုလို့သိရတယ်ရှင်ပြည်သူများရှင်အခုကျမတို့တွေကတရားဒေသခံတွေပြောတဲ့ကြောက်မိုးခိုဆိုတဲ့နေရာတော့ရောက်လာပြီရှင် ကျမတို့တွေအခုရောက်လာတဲ့အခါမှာလဲလာရောက်လဲပတ်ကြတဲ့ခီးသွားဧည့်သည်တွေအများကြီးပဲတွေ့ရတယ်။တရားဒေသခံတွေပြောကြတာကတော့ညနေတောက်လျှောက်ကတော့ဒါကြောက်မိုးကိုပဲရှင်။အိုးမှာဆိုတော့ကြောက်မိုးကိုအကြီးပဲတွေ့ရတယ်။ဒါပေမဲ့ကျမတို့အဲ့ဒီကိုတော့မသွားတော့ဘူး။ဒီနားတစ်ဝိုင်းမှာပဲကျမတို့လေးလာကြည့်ပါဦးမယ်။
ဒီနေရာကိုရောက်လာတဲ့ခံစားမှုကတော့အေးချမ်းတယ်ဒီလဲကြည်နူးတယ်ရှင်တကယ်ကိုတတရရပဲပြီးတော့အတိုင်းလုံးနေရာကျွန်တော်တို့ရဲ့အနီးနားမှာရောက်နေပြီးတော့အတိုင်းလုံးတွေတိုက်ခတ်တော့ရေတွေကဖွာခနဲ့ဖွာခနဲ့ပဲမာဆိုရင်တော့ဒါရေကစားလို့ရတဲ့နေရာဖြင့်အဲလက်ပတ်ဆံနေရာနည်းနည်းပဲရှိတာချင်းအခုကျွန်တော်တို့ရောက်လာတဲ့ဒီ warranty ကျိုးမှာဆိုရင်တော့ရေကစားလို့ရတဲ့ကန်တီတွေလည်းအများကြီးရှိသလိုလေးလာလက်ပတ်ဆံနေရာတွေလည်းအများကြီးပဲကျွန်တော်တို့တို့တော့ဒီကျိုးရတာလာရောက်ရတာလည်းအဆင်ပြေတယ်ပြီးတော့လည်းကျွန်တော်တို့ရဲ့ရွေးချယ်မှုမှန်သွားတဲ့အခီးစဉ်တစ်ခုပဲချင်းအခုကျမတို့တွေကဒီလိတ်ချိုင်ကိုလည်းလိလလည်းပတ်ပြီးသွားပြီပြီးတော့ဟိုဘက်ကြောက်မိုးခုဘက်ကိုလည်းသွားပြီးသွားပြီဆိုတော့ကျမတို့ Guarantee Lodge ကိုပြန်ကြပါတော့မယ်ဒါပေမဲ့ Guarantee Lodge မြောက်ခင်မှာလက်ညိုလိုကျွန်းတစ်ခုရှိတယ်လို့သိရတယ်အဲ့ဒါကလည်းလိလလည်းပတ်စရာကောင်းတဲ့နေရာတစ်နေရာပဲလို့သိရတယ်ကျမတို့အဲ့ဒီကိုသွားကြရအောင်ပါညိုတို့ကျုံတော့လမ်းမြင်နေရပြီအဲဒီမှာတရားဒေသခံကိုပြောတာတော့ဒါပင်လယ်ဘက်ကိုလက်ညိုထိုးတာတဲ့ပုံစံမျိုးဖြစ်လို့လက်ညိုတို့ကျုံလို့ခေါ်တာလေရှင့လက်တော့ဆွဲလဲတမနဲ့လုံးကားစီလာခဲ့ရတယ်အခုဆွဲလဲဆက်လေးစီးနေရတာအဲမှတ်တမ်းပြောရရင်တော့နည်းနည်းတော့ပင်ပန်းတယ်လို့ထင်တယ်ဒါပေမဲ့အဲမောပန်းတဲ့တော်မှာခံစားရအောင်ရှင်းအဲ့ဒါကဘာလို့လဲဆိုတော့ဒီကျုံးမှာရှိတဲ့အလှတရားတွေကကျွန်မကိုစက်ဆောင်ထားလို့ပါကျွန်တော်တို့ဒီအပြန်ရင် quarantine တော့ကြောက်ရတော့ဒီတိုင်းကမ်းပြပါရေကပတ်ကြအောင်ပဲရှင်းကျွန်မတရားတော့ကတော့ဒီကျွေးတိုင်းကမ်းတွေရှိတဲ့ကျွေးတိုင်းရွာကဆံပြကျွေးရွာဖြစ်ပြီးတော့ဒီကမ်းခြေတစ်ချောင်းမှာဆိုရင်လည်းအမိုက်ပစ်တာတွေဈေးလိုက်ရောင်းတာတွေပြီးတော့လည်းဒီဈေးဆိုင်တန်းဖွင့်တာတွေတော့လုံးဝတားမြစ်ထားပါတယ်အဲ့ဒါကဘာလို့လဲဆိုတော့ဒီခြေတိုင်းကမ်းခြေမှာရှိတဲ့တဘာဝတရားတွေပြီးတော့အလှပတွေကိုမပြောက်ပြအောင်လို့တို့တွေကဝိုင်းဝန်းထိန်းသိမ်းစောင့်ရှောက်ထားကြတာပါပြီးတော့ဒီခြေတိုင်းကမ်းခြေကကမ်းခြေကောင်းတစ်ခုရဲ့အင်္ဂါရက်တွေဖြစ်တဲ့တာပင်လယ်ပြင်ကြီးပြီးတော့အလှပတဲ့တဲတောင်ပြင်ကောင်းတစ်ခုကကျွန်တော်တို့နေဝင်စည်းစားအလှကိုခံစားလို့ရတဲ့အင်္ဂါရက်တွေနဲ့ပြည့်စုံတဲ့တာကမ်းခြေကောင်းတစ်ခုပါပဲအခုကျမတို့တွေရောက်နေတဲ့ခြေတိုင်းကမ်းခြေကတောင်မြောက်တွယ်တန်းပြီးတော့အနောက်ဘက်ကိုမျက်နှာမူထားတဲ့အတွက်အလှပဆုံးနေဝင်ချိန်တွေကိုမြင်တွေ့ကြရမှာပါအခုဆိုရင်ကျမရှင်မှာနေလုံးရလဲတစ်ပြေးပြေးနဲ့အဝင်တော့မယ်ပြီးတော့လည်းကျမရှင်မှာလိုင်းလုံးတွေကတက်လာလိုက်ကျသွားလိုက်နဲ့အဲကျမဒီလိုင်းလုံးတွေကိုကြည့်ရင်လည်းကျမစိတ်ထဲမှာခံစားမိတာတကူကကျမတို့လူဘွားတွေဆိုတာကလည်းဒါလိုင်းလုံးတွေလိုပါပဲတချို့ချို့စာရေးဆရာတွေကြပြဆရာတွေကလည်းကျမတို့လူဘွားယူလိုင်းလုံးတွေနဲ့တင်စားရေးဖွဲ့ပြီးတော့ခိုင်းနှိုင်းကြပါလေလူဘွားယူဆိုတာကလည်းကျမတို့ဝေးဖွားခြင်းနဲ့တည်ဆုံးခြင်းချားမှာဆိုရင်တော့စိတ်ကောင်းလေးတွေထားကြမယ်ပြီးတော့ကိုယ့်ရဲ့အားလက်တဲ့အချိန်တွေမှာဆိုရင်လည်းမိသားစုတွေနဲ့ပဲဖြစ်ဖြစ်တကယ်ချင်းပေါင်းသင်းတွေနဲ့ပဲဖြစ်ဖြစ်အဲဒီလိုမျိုးတာယာလှပတဲ့နေရာတွေကိုဒါခီးတွေထွက်လာမယ်ဆိုရင်တော့ဒါကြောရှင်စရာကောင်းတဲ့အချိန်တွေကိုအများကြီးပိုင်ဆိုင်သွားမယ်လို့တော့ကျွန်မထင်ပါတယ်ကျွန်မပင်လယ်ကြီးကိုကြည့်ရင်ချင်းနဲ့မရတော့ဘူးပင်လယ်ထဲဆင်းကျင်လာပြီကျွန်မဝက်စားလေးသွားလဲလိုက်အောင်မရှင် Let's go ရေတော့ကစားကြမယ်